주말로 말해. 리사오바. 주말로리 말하지 않으래. 나로 예를 잔차. 저도 띠위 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 라이차. 크리스도가 주말 나고 나이. 크리스도가 주말 나고 나이. 아니면 크리스도가. 아니면 크리스도가. 누나 오라길래? 주만 오라길래? 주만 오라길래? 인치들도 누나 오라길래? 이 머리 쓰냐? 이 머리 쓰냐? 또 왜 꼬무시 꼬무시? 또 그만이 찐해야 그렇다마 꼬무시 애시 편리에 꼬나고 크리토가 너 맨마면나 들여와지 미래야 크리토가 세도하래 크리토가 우메이메 세도하래 니마의 크리토가 넥자도하래 부둔나고 라이도래 쯔마나고 라이도 해후 크리토가 바로구래 의상 나 아파에 나이케 띵고 렛탈라이 크리토가 띵고 백화래 이나 나 아파 인바이케 나 아파 인바이케 정말로 그의 상동과 누구냐 크리토의 누구냐 고로마고 정말 몰랐네 예예예 몰랐네 크리토 거의 몰랐네 크리토의 누구냐 근데 진호로가 그린 온라인이네 가우진 온라인이다 크리스톤 온라인이다 가우진 온라인이다 크리스톤 온라인이다 가우진 온라인에 바로 웨임을 크리스톤의 웨임 아파의 웨임을 크리스톤가 진호로고 매력을 거담하네 아빠의 애노래고 고담 아빠 대고 고담 아빠의 죄와 친의 스피정의 애노래고 고담 아또인성강의 고담 하고 나한테만 이해해 정말로 뜻이잖아 정말로 네 나오도도 비유에 라이자바 신민지리 애인도 아또인칸대도 정말로 사운게로 짜수가 대모고 เจ้าสุชีได้อย่างพอดุเลยคริสโตล่ะตุชีได้อย่างมาตรุโลก็ยောက်ชีดิบขอเลยอาเมนคริสโตไอ้บอกว่าสินะอะกูคริสโตบาเปลอมาเฉยเอ็งก็เปลี่ยนแต่ตัวมาเมมาคอปี้บาเปลอมเอ็งหมดแต่อ่ะยูยาโคเอ็งมาคอปี้ตัวคริสโตโก ဖျားကင်ရမလို့လိုက်လေမင်းချလိုက်တာမရဏာတိစင်းဆိုတာဟုတ်လားမရဏာတိရောက်သွားတဲ့ခရစ်တော်ကိုဖျားခမဲတော်ကစွန့်နိုင်လားစွန့်နိုင်လားနတ်တာအဲ့ဒါနတ်တာမရဏာတိရောက်သွားတဲ့ခရစ်တော်ကိုခမဲတော်ကမစွန့်နိုင်တော့ဘာလို့ရလဲတန်ခေါ်ရအောင် ตีบาร์เรคริสโตตองเยนอกตองเนมาคาเมโรกาเปลี่ยนชื่อสิได้อดุก็เปลี่ยนขอไล่ได้ตาโรกูตาโรกูเปลี่ยนขอไล่ตาโรกาอดุก็ขอละเลยตาโรกูมีกูบาเอ็งบอขอละอดุมีกูบาเอ็งบอขอละเออเซเยเรเซเยเรอดุมีนอกกูไล่ตีบาร์เรคริสโตกู ချမ်းသာတဲ့အဖကပြန်ခေါ်တဲ့အခါမှာခရစ်တော်ကိုပဲချမ်းသာစီကိုကဘူးခရစ်တော်ရဲ့ဒုညီကိုလည်းချမ်းသာပြီးရဖြစ်တယ်အာမင်အဲ့တော့မတို့ပြီးရမလိုက်ချင်ဟုတ်လားခေါနာတို့တို့ပြီးရမရှိဘူးကိုစီကိုခရစ်တော်လာတာပဲပြောတယ်ခရစ်တော်
နောက်ကိုမလိုက်ချင်ကြ။အာမင်။ရိဘက်ကာစီကိုဘယ်လိုလဲ။အာဗြဟံရဲ့ဆွေရပါ။အာဗြဟံရဲ့ကျွမ်းရာဘုဒ္ဓတလခေါ်တယ်။ဣဇက်တလခေါ်တာ။ကျွမ်းရောက်လာတော့ပါလာပြီ။ကလဟုတ်ရှူရီ။ဟုတ်လား။ကလဟုတ်ရှူရီလာပြီ။လက်ဆံကကိုစီကိုဖရားလာရင်လက်ဆောင်ရကိုစီကိုဖရားလာရင်လက်ဆောင်ရဖရားခေါ်တဲ့နောက်ကိုလိုက်ရင်ဤဇက်ကိုရအာမင်ခရစ်တော်ကိုစီကိုလာရင်ကိုစီရင်လက်ဆောင်ရမယ်အပြစ်ခွင့်နဲ့ရှင်လက်ဆောင်ရမယ်ဝိညာဉ်စုကျေးဇူးလက်ဆောင်ရမယ်။ကောင်းကြီးမင်္ဂလာလက်ဆောင်ရမယ်။ခရစ်တော်ခေါ်တဲ့နောက်ကိုကိုကလိုက်ရင်ခရစ်တော်ကိုရမယ်။ဝိမဲ။ကျွန်မတို့ကိုတွေးဆောင်မှာပါ။တွေးဆောင်မှာပါ။ဆိုရင်ကိုဘာလို့လုပ်လဲ။ကျွန်တော်ကဘာလို့ဖြစ်ဘာလို့ဖြစ်ရမလဲ။ကိုတော်နောက်ကိုတည်၍လိုက်ပါမယ်။ဒီနေ့ဒီမှာခရစ်တော်နောက်ကိုပြေးလိုက်ခြင်းနဲ့ဘယ်လိုရောက်ရှိပြေးလိုက်တယ်ဆိုတာတက်တာမလားမတက်တာဘာလို့ရမလဲဆုံးမလို့ရခရစ်တော်ကိုစီလိုက်ခရစ်တော်မတက်တာဘူးခရစ်တော်မတက်တာဘူးကိုကတော့တက်တာကိုကခရစ်တော်နောက်လိုက်ရင်ကိုတော့မတက်တာခရစ်တော်ရောရအာမင်အဲ့တော့ဒီလိုလိုက်တယ်ဘာကြောင့်ပြေးယူလိုက်ကြဘာကြောင့်ပြေးရဘာကြောင့်ပြေးရဘာကြောင့်မပြေးရခရစ်တော်ရဲ့စံကြေကကြီးရင်တဲ့စံကြေဖြစ်နေတဲ့အခါမှာနုနယ်တဲ့ကိုကခရစ်တော်တလန်းလိုက်ရင်ကိုကနန်းနန်းတော့လိုက်ဟုတ်လားအဖေကတလန်းလိုက်ရင်သားကနန်းနန်းတော့ပြရဒီကတော့ပြည့်နေတယ်ဆိုတာကကိုကနေနေလို့ဖြစ်တယ်ခရစ်တော်ကမြန်လို့အားကြီးလို့မဟုတ်မြန်လို့အားကြီးလို့တော့မဟုတ်ကိုနိုင်ကိုကနေလို့ဖြစ်တယ်နေလို့လို့ဖြစ်တယ်ကိုအတွက်သာနေနေတာခရစ်တော်ကပုံမှန်ပဲခရစ်တော်ကပုံမှန်လမ်းလျှောက်နေတော့ကိုတကမြန်နေတယ်လို့ဖြစ်နေတာတကယ်တော့အဲ့ဒါပါပဲလေခရစ်တော်ရဲ့ပုံမှန်ခရစ်တော်ရဲ့ဆန်ခြင်းဟာခရစ်တော်ရဲ့ရှောက်နိုင်ခြင်းဟာဖရာအတွက်ပုံမှန်ဖြစ်တယ်ဒါပေမဲ့နေကြနေတဲ့ကျွန်တော်တို့နှုတ်နေနေတဲ့ကျွန်တော်တို့ချုပ်တဲ့နေသေးတဲ့ကျွန်တော်တို့ကတည်းကမြန်တယ်လို့ဖြစ်လို့တော့ဘာမှလုပ်မရဘူးအာမင်အရာသာဖရာစံစာဖတ်တယ်ဆိုတာဖရားသားဖြစ်ကျမ်းစာဖတ်တယ်ဆိုတာအာရတမဖြစ်ရဖြစ်စဉ် normal အဲ့ဒါချိုးချမ်းဆိုတာကျင့်တာမဟုတ်ဘူးအဲ့ဒါပြေးတာမဟုတ်ဘူးအဲ့ဒါ normal တာမန်ဖြစ်တယ်ကျမ်းစာဖတ်ဖို့ပြင်းတဲ့ကိုယ်တက်ကတော့ဒီဒီဖရားဒီဒီဖရားအဲ့ဒါပြေးနေရတယ်ဆိုတာကိုယ်ကဘာဖြစ်နေလို့လဲနေနေလို့နေနေလို့ဒီလိုဖရားစကားကမြင့်လို့တာမဟုတ်ဘူးကိုကနေတာဖရားရဲ့စံချိန်ကကိုကိုဆွဲခေါ်သွားတဲ့စံချိန်ကမြင့်လို့အားကြီးအောင်လို့ကိုကဖြင့်နှဲ့နေလို့တာမေးနေလို့တာမေးနေလို့ကာလင်းဘုရားကိုစနာထောင်းတယ်အာအရင်ညံ့လို့အရင်ညံ့လို့တော်ဘုရားမြင်လာတာကိုနေတာကိုနေတာကိုနေတာယေရှုခရစ်ဒီဘုရားဖြစ်ဒီလူဖြစ်ဒီဘုရားထဲမှာသူရှင်ဒီလူထဲမှာဘုရားရှင်ဒီအရင်မြင်ဟဲ့မြင်တာမဟုတ်ဘူးကိုကနေလို့နေတာအဲ့ဒါပုံမှန်အဲ့ဒါတာမှန်ဘာမှစံစာမတိမပတ်ဘူးတဲ့မယုံကြည်ဘူးတယောက်ကပြောရင်တော့နားလေ
ကျမ်းစာမသိတဲ့သူကိုပြောရင်တော့နားလေကျမ်းစာသိတဲ့သူတွေကပဲရွာလေဘာကြောင့်လဲပြေးမှမပြေးချင်ဘူးအာမင်အဲ့ဒါပုံမှန်ဘုရားထဲမှာဒူလာရှင်တာဘုရားထဲမှာဒူလာရှင်တာအဲ့ဒါ normal အဲ့ဒါစံချိန်ခရစ်တော်ရဲ့စံချိန်ကိုကခရစ်တော်ရဲ့စံချိန်အောက်ကိုရောက်နေလို့လားခရစ်တော်ရဲ့ခြေလမ်းတွေကိုကြည့်ပြီးဟာမြန်လိုက်တော့မြန်လိုက်တာမြန်လာဖို့အဲ့ဒါသူ့ပြက်ကုန်တယ်ကဲပြောချင်တာကဒီနေ့တို့သူကြီးဖြစ်တဲ့ကျွန်တော်တို့ဟာခရစ်တော်ရဲ့စံချိန်ကိုတွားရင်တော့ကိုပြေးတဲ့အချိန်ရှိမလားရှိမယ်ကိုပြေးနေရအခုဒီသင်တန်းမှာသင်ဟာပြေးနေရတယ်သူများတဲ့ပုံမှန်ဖြစ်တဲ့ဟာကသင်တဲ့လုံးပြီးမှလုံးနေရအဲ့လိုဖြစ်သွားတတ်တယ်တကယ်တော့အဲ့ဒါဟာမြင့်လုံးလို့မဟုတ်ဘူးကိုကနေလို့တယ်ဝိညာဉ်တော်ပြောတဲ့အရာခက်လို့မဟုတ်ဘူးကိုကိုနိုင်ကိုကအဘူပဲကြည့်။ကောင်းကြည့်ပြမရမလဲပဲလိုက်ရှာနေတော့။ကောင်းကြီးအရာပြောရင်မြင်လို့နေမြင်လို့နေဖြစ်သွား။ကိုယ့်ရဲ့အကြည့်နဲ့ကိုယ့်ရဲ့အမြင်ကနေကြီးမှာပဲရောက်။ဘယ်နာကောင်းကြီးရမလဲ။ဘယ်သူမှစိုက်ပြေးမလဲ။ဒီမှာပဲစိတ်လုံးကဒီမှာရောက်နေတယ်ပဲ။ကောင်းကြီးအရာပြောရင်မြင်လို့နေနှပင်းကြောင်းနေဖြစ်ရောက်။မဟုတ်ဘူးကျွန်တော်ရဲ့စိတ်ကလေးကအောက်အရာကိုဆွဲနှံလို့လို့တာနဲ့အထက်အရာကိုကိုယ်ကမြင်နေတယ်လို့ထင်ခရစ်တော်ကိုယ်ကိုဆွဲခေါ်တာမြင်လို့အားကြီးလို့မဟုတ်ဘူးကိုယ်ကဖြစ်နေတယ်လို့ဖြစ်တယ်လောတာကတော်တော်မျိုးအဲ့ဒီထွက်ဖို့ဖြစ်နေဘာကြောင့်ထိုင်ခုံးကြံခဲ့ရွှေငွေကြံခဲ့။အိုးအိမ်ကြံခဲ့။တငယ်ချင်းကြံခဲ့။မိတ်ဆွေကြံခဲ့။အဲကြောင့်လောတာပါဖြစ်နေတယ်။ဖြင့်နှဲ့။ရေဘက်ကကိုဂျုံကခေါ်တဲ့အခါမှာကဲတွားကြရအောင်တို့သားစီကိုတွားမယ်။လိုက်ခဲ့လို့ပြောတဲ့အချိန်မှာရေဘက်ကကိုပြလိုက်ဆွဲ။အော်သူဆွေမျိုးတွေကလိုက်ဆွဲ။မိခင်တကယ်ပါကြီးတွေသူရဲ့အပေါ်တွေမောင်တွေဝန်ခွဲတွေဦးလေးတွေအမျိုးတွေကလိုက်ဆွဲနေပါအောင်နှုတ်ဆက်ပွဲတွေလုပ်ပြရစီအောင်နေပါအောင်ပွဲခံပြရစီအောင်နေပါအောင်တင့်ကိုဖင့်နှွက်စီတဲ့အရာကိုတင့်ကိုဆွဲထားတယ်တကယ်တော့ကြုံကပေါ်ထုတ်နေတာညံလုံးအာချီလုံးလို့မဟုတ်ဘူးကျွန်တော်တို့ကိုဆွဲထားတဲ့အရာတွေကညာလို့အဲ့တော့ဒီဘက်ကအရုပ်လေကျောင်းသားဆုံးဖြတ်လာရဘက်ကလာဆုံးဖြတ်တယ်ရဘက်ကလာဆုံးဖြတ်တယ်ဖေယားကတက်တဲ့ဆုံးဖြတ်ပြီးမှလားသင်ဆုံးဖြတ်မှာငါခရစ်တော်နောက်လိုက်တယ်ဆိုတာတင့်ကိုဖေယားမဆုံးဖြတ်ပြီးသင်ဆုံးဖြတ်ရတယ်အာမင်ရဘက်ကကဘာဝင်လိုက်လဲဆုံးဖြတ်တယ်တူတူဝေကန်မဲ့အစီအစဉ်အားလုံးကိုဒီညပဲကျွန်မလက်ခင်တယ်ဒီနေ့ပဲတင်လိုက်လို့ဖြစ်တယ်အခုပဲတင်တဲ့ကျွန်တော်ထားလိုက်လို့လို့ရတယ်ဘုရားကျွန်တော်တို့ဘယ်ကိုခေါ်မလဲအဲအတွင်းသုံးကိုခံမခေါ်နေတဲ့တို့သားခရစ်တော်စီကိုခေါ်နေတဲ့အီဇက်စီကိုခေါ်နေပြီတင်းကိုလက်ဆောင်ပေးပြီတင်းကိုလက်ဆောင်တင်ပေးပြီတင်းကိုတင်တောင်းပြီးသွားပြီကားရင်ပေါ်မှာကားရင်ပေါ်မှာအဖို့ကပေးပြီတင်းကိုလက်ဆောင်တင်တောင်းပြီးသွားပြီတင်းလက်ဆောင်လက်ခံပေးပြီလားကျေးဇူးကြီးပါဘီလက်ဆောင်ကိုလက်ခံပြီးဘာလို့များဖြစ်နေနေရလဲအမျိုးအားရှိသေးတယ်လေအမျိုးမျက်နှာရှိသေးတယ်ဟောအမျိုးကျေးဇူးကရှိသေးတယ်လေနိုင်ငံကျေးဇူးကရှိသေးတယ်လေနိုင်ငံတော်မှာလည်းပစ္စတာရှိရမှာပေါ့အဖွဲ့အစည်းကျေးဇူးကလည်းရှိသေးတယ်လေအဲ့တော့အဖွဲ့အစည်းပေါ်မှာလည်းပစ္စတာရှိရမှာပေါ့ဆိုပြီးအမှအဖွဲ့အစည်းရဲ့ကျောင်းလူရဲ့ကြောငွေရဲ့ကြောအလုံးရဲ့ကြောဖြစ်ပြီးကျွန်တော်တို့ဖင့်နှွက်နေကြတယ်။ရေဘက်ကတို့ကျွန်တော်ပြတ်သားရမယ်။အာမင်။ရေဘက်ကတို့မမြင်ဘူးတဲ့ဣဇက်ကိုမတွေ့ဘူးတဲ့ဣဇက်ကိုဘာလို့အောင်လဲ။ချင်းကပ်ဖို့အတွက်ချက်ချင်းဆုံးပြတယ်။ဖင့်နှွက်နေဖို့ချင်းမရှိဘူး။အာမင်။
မဖင်းရွှဲနဲ့တော့လိုက်ခဲ့ပါအာမင်ဣဇက်ကိုမမြင်ဘူးပေမဲ့ဣဇက်ရဲ့လက်ဆောင်ကိုကြည့်ပြီးရင်ဣဇက်ဘလောက်ထိကြွယ်ဝတယ်လို့ဆိုပြီးကိုယ်ခရစ်တော်ကိုမမြင်ဘူးပေမဲ့ခရစ်တော်ပေးတဲ့လက်ဆောင်ဟာဘလောက်တန်ဖိုးကြီးလဲဆိုတာကိုပြီးရင်တင်ခရစ်တော်ဟာတင်ကိုဘလောက်ချစ်တယ်လဲဆိုတာသင်ပြရတယ်အာမင်ကိုကျင့်တော်အကျင့်အဖြစ်မဟုတ်ပဲမိမိတနာခြင်းတိတ်နာတော်နဲ့အညီငါတို့ကိုကဲတဲ့ငါတို့ကိုထားရတဲ့တလောက်ကောင်းတဲ့ခရစ်တော်တလောက်ဆိုရင်ငါကိုကဲပါလားဆိုတာတည်တည်ရဲ့အဲ့ဒါလည်းလက်ဆောင်ရတာပဲအဲ့ဒီလက်ဆောင်ဘလောက်တန်ဖိုးကြီးလဲအဲ့ဒီလက်ဆောင်ဘလောက်တန်ဖိုးရှိတယ်လဲတင်တဘောပေါ့ရင်လက်ဆောင်ပေးတဲ့ခရစ်တော်ဘယ်လောက်တောင်များတန်ဖိုးကြီးမလဲဆိုတာသင်သွက်လိုက်ကိုရတဲ့လက်ဆောင်ကင်ကျင်ခြင်းတန်ဖိုးဘယ်လောက်ကြီးလဲသင်သွက်တတ်ရင်ခရစ်တော်တန်ဖိုးဘယ်လောက်ကြီးလဲသင်သွက်လို့ရတယ်ဒါဆိုရင်ခရစ်တော်ကိုမြင်ဘူးစရာမလုံးသင်ချက်ချင်းတဲ့အရင်ထွက်လာတယ်အာမင်ဒီနေ့ကိုရတဲ့ကင်ကျင်ခြင်းဘယ်လောက်တန်ဖိုးကြီးတယ်လဲမသွက်တတ်တော့ကိုကိုခေါ်နေတဲ့ခရစ်တော်ဘယ်လောက်ကျွယ်ဝတယ်လဲဆိုတာမမြင်သက်တော့ကျွန်တော်ကလူရဲ့ခြုံနေဖြစ်သွားတယ်။ခိုင်းမနာရဲ့ခြုံနေဖြစ်သွားတယ်။လူမျိုးကြီးရဲ့ခြုံနေဖြစ်သွားတယ်။ဖိနှွဲ့တော့ကိုရတဲ့ဘရက်သူ့ကိုဘရက်ပေးရဲဆိုတာဘာလို့တိဖို့လဲခရစ်တော်ရဲ့ကြွယ်ဝခြင်းကိုတိဖို့အာမင်တင်းကိုအပြစ်တလောက်များတော့ခွင့်လွှတ်ခြင်းရစီရဲဆိုတာခရစ်တော်ဟာဘလောက်ထိချစ်ချင်းနဲ့ပြေးဝတယ်လဲဆိုတာနားလည်ဖို့ဖြစ်တယ်။တလောက်ချစ်တဲ့ခရစ်တော်ကိုတင်းနေခြင်းညခြင်းမှာတော်မတွေ့ခြင်းရင်ဝိညာဉ်တော်တင်းကိုခေါ်ဆောင်တဲ့အရာဟာညံ့လို့နေလို့ချင်းတင်းချင်းကြီးနေလိမ့်မယ်။အာမင်။ဒီဘက်ကညံ့လို့နေပြောလားမပြောဘူး။သူဘယ်လိုပြေးလိုက်မလဲ။ကျမတို့ဒီနောက်တော်တို့ပြေး၍လိုက်ပါမယ်။ရေဘက်ကဒီလေလိုက်တာဒါကြောင့်လက်ဆောင်တော့ဒီလောက်ကောင်းနေဆိုရင်ဣဇက်တဲ့ကိုကောင်းတာဟောကဲတင်ချင်းတော့ဒီလောက်ကောင်းနေဆိုရင်ကဲတင်ရှင်ကကိုကောင်းတာဟောကောင်းကြီးတော့ဒီလောက်ကောင်းနေဆိုရင်ကောင်းကြီးပိတ်ပိုင်ရှင်ကဒီတဲ့ကိုကောင်းတာဟောဖခင်ရဲ့တကူတော့ဒီလောက်ကြီးနေဆိုရင်ဖခင်ကဒီကံပေါ်ပြီးမှကြီးတာဟောကျွန်တော်ကကောင်းကြီးတက်ကောင်းကြီးပေးပိုင်ရှင်ကိုအမွေခံဖို့ခေါ်ချင်ခင်တော့ပြန်လာလက်ဆောင်တက်လက်ဆောင်ပြီးတော့ဖရာကိုအမွေခံဖို့ခေါ်ချင်ခင်ရတာဖြစ်တယ်ဒါကြောင့်ဖင်းနွဲ့ပြီးကြဆုံးနေ။အာမင်။လောသလိုလေးလံနေနဲ့ရေဘက်ကလိုချက်ချင်းထားပါ။အာမင်။ကိုယ်ပတ်ဝန်းကျင်ကိုယ်ဘလိုပဲတာတာကိုယ်တကယ်ချင်းတွေကတော့ဟဲ့ကောင်းမလို့ပါ။လာမှာပဲဆွဲမှာပဲငါတို့ကနှုတ်ဆက်ပွဲလေးတပွဲတော့လုပ်လိုက်ပါဦး။ခေါ်မလား။ခေါ်မယ်။ကိုယ်မလို့ရင်တော့မလို့ပြိမဲ့သူကရှိလား။ကြည့်ရဲ့အလုံးရမှာရစီတနာရှိတယ်။ဟုတ်လားကိုရှူဘူးဆိုရင်တော့မအခမဲ့တိုက်မဲ့သူတွေကအစင်းနဲ့စောက်နေတာ။မရှူတတ်ဘူးဆိုရင်တော့မရှူနီးတင်ပေးမဲ့သူကအခမဲ့။အိမ်သားရောက်လာခေါ်မဲ့သူကအစင်းနဲ့ခဲမရတတ်ဘူးဆိုရင်တော့အာစေတနာရှိရှိတင်ပေးဦးမှာအကပေမေတ္တာနဲ့။တစ်စီကဘာမှမပြောလင့်မဲ့တင်ပေးမှာအညဉ့်ရမှာတိတ်ဒီမှာကျွန်တော်ကစေတနာထက်တင်ကြတယ်။ဒါပြောချင်တာကျွန်တော်တို့ကိုစေတနာအရာတွေကအာကြီးရဲ့ဒါပေမဲ့တင်းနေကျွန်တော်ဆုံးဖြတ်ချက်အရေးကြီးတယ်။ခရစ်တော်နောက်လိုက်ဖြစ်တယ်။အဲ့တော့ပြေးရွေ့လိုက်ရတယ်။ကဲဒီကြောက်စုရဲ့ရှိတော့တင်ဆက်ပါ။ကြောက်စုက
အခုအတွင်းဆုံးခန်းထဲမှာဘုရားထဲမှာဘုရားထဲမှာနောက်ပြည့်ပြမယ်နိုင်ငံတော်ထဲမှာနောက်ပြည့်ပြမယ်ကောင်းကင်ထဲမှာ in heaven in kingdom in god ခရစ်တော်ဘုရားတော်ဖြစ်တယ် in god in kingdom in heaven ကောင်းကင်ထဲမှာ in a place အတွင်းဆုံးခန်းထဲကျောက်စီရောက်ပါခိုင်ခန့်မြဲမြံဘယ်တော့မှမရှိတော့အဲ့တော့အခုဘုသူ့ကိုဆွဲမလဲဒီဘောဆွဲအဲ့တော့ကျောက်စီဆိုတာဘာကိုဆွဲမဲ့ကြရလဲကျောက်စီကိုအသုံးပြုတဲ့အခါမှာဘယ်အချိန်မှအသုံးပြုရတယ်လဲဆိုရင်ဒီကျောက်ဒီကျန်းစာကိုရေးတဲ့ကာလနဲ့စဉ်းစားမယ်နော်ဒီကာလနဲ့စဉ်းစားရင်တော့သိချင်တယ်ပေါ့ဒီကာလကအင်ဂျင်ရှိရတယ်အင်ဂျင်ဂီယာရှိရတယ်နော်တင်ဘောဘက်ဂီယာထိုးလို့ရတယ်ဟိုအရင်ကတင်ဘောကဘက်ဂီယာထိုးလို့မရဘူးလေဆိုတော့အရင်ကအင်ဂျင်မပါတဲ့ရွက်တွေပုံစံကျွန်တော်စဉ်းစားမှာဖြစ်တယ်ဆိုတော့ကြောက်စုကိုပဲနေရာမှာတုံးရလဲဆိုရင်တင်ဘောကတောင်တင်သွားတဲ့အချိန်အဲဒီတောင်တင်သွားတဲ့တင်ဘောကိုအဲတောင်ဘောကနေဘယ်လိုလုပ်ချင်လဲဆိုရင်ဆွဲထုတ်အဲ့ဘာတော့မလဲချင်မှာကြောက်စုတော့ဆိုတော့တင်ဘောခဏရက်ထားတယ်ရက်ထားတဲ့ချိန်မှာဖြစ်သွားတယ်ဒီရကြဒီကြတော့တင်ဘောကထွက်ချင်တယ်တဲတောင်ကိုရောက်သွားတယ်ဒီပြန်တဲ့အထိလည်းမဆောက်နိုင်တော့နေ့တစ်ပိုင်းတော့ဆက်နေအောင်ဆောက်အောင်ဆိုတော့ဆောက်ချင်တော့ခတ်မယ်ဆိုရင်ကြောက်စုကိုဟိုရင်တဲ့ဘက်ကိုရွှေ့ကြောက်စုကိုရင်တဲ့ဘက်ကိုပြစ်ပလိုက်ပြစ်လို့ရရင်ပြစ်ပေါ့ပြစ်လို့ပြန်လို့ယူသွားပြီးသွားချောက်အဲ့တော့သူတို့မှာဒီလေကြီးကြီးကိုဆွဲဖို့ကြောက်စုကြီးကြီးရှိတယ်။အဲ့ဒီကြောက်စုကိုကြောက်စုကိုဆွဲတော့လေအသေးလေးနဲ့ပြန်တင်ရဒီအသေးလေးဒီလေတွေကကြောက်စုအတွက်ထိတယ်။လူတယောက်လည်းရောက်ပါမယ်။ဒီကြောက်စုကိုဒီဘောတင်ရင်တော့ခတ်တော့အဲ့တော့ဒီနေ့ကမှာပွားချဒီကြောက်စုကိုပြစ်ချလိုက်ချိန်ပြီလားဆိုရင်ဒီချိန်တဲ့နေရာကနေဆွဲရဆွဲမဲ့လူရှိတယ်ဒီအောင်ပါရေးကိုအဲ့တော့ဒီဘောကကပတိန်ဘောမောင်းတဲ့သူကအင်းဘောကပတိန်ကအဲ့ဒီကြောက်စုကြိုးပါလောက်မယ်ဆိုရင်ဆွဲတင်ရဆွဲရင်တီးအီးနဲ့ဆွဲရင်ဆွဲရင်နဲ့ကြောက်စုရွေ့လားအင်းဘောရွေ့လားအင်းဘောရွေ့တင်းဘောကရွေ့ဒီကနေလောက်တော့မယ်အဲတော့ဒါကတောင်းရင်ကနေဖြစ်တာဒါတနည်းကြောက်စုတုံးတဲ့တနည်းတော့ခါလီကျွန်တော်ဘဝကတောင်းတင်သွားတယ်လောကမှာအသက်ရှင်နေတယ်တန်းတိုင်းရောက်နေတဲ့ခင်ကြီးဆုံးကိုရောက်နေတဲ့တရားအမှုကိုကျေထားတဲ့အန်ဆုံးနိုင်ကိုရောက်နေတဲ့ခရစ်တော်ရဲ့ရှင်ဝင်တဲ့ကိုရောက်နေတဲ့ဘောစားရည်ရှင်မနေလို့မရောက်ခဲ့နဲ့ဒါနမှာတောင်းတင်သွားတယ်လေကွက်ထဲမှာတောင်းတင်သွားတယ်စဘာကောင်းရင်နဲ့စဘာနဲ့ချိန်နဲ့ပြီးတောင်းတင်သွားကောင်းကြီးရရရင်နဲ့ကောင်းကြီးနဲ့ပဲချိန်နဲ့ပါတယ်ဘာဖြစ်သွားလဲတောင်းတင်သွားတယ်ပန်းတန်ကြည့်တဲ့ခရစ်တော်ထံကိုမြောက်ဘောဇာစီကိုရောက်မလာကျွယ်ဝတဲ့ဘောဇာရဲ့ဇနီးအဖြစ်တို့မရောက်ရှိလာပဲလေဘောဇာပြီးတဲ့လေကွယ်ဘောဇာပြီးတဲ့စပါဘောဇာပြီးတဲ့အစာနဲ့လေဂျီနာဒီမှာစီရတာဘောကလည်းလွတ်သွားဘူးကျွန်တော်တို့တသက်ဝိညာဉ်ရပါမယ်တော့တဲ့တောင်းပြန်သွားတယ်လောကဝဲကြီးရဲ့အထဲမှာလောကလို့ခေါ်တဲ့ပင်လယ်ထဲမှာတင်းနေကျွန်တော်ဟာဒီရေအသက်အကျချိန်မှာတောင်းတင်သွားတယ်။ဒါကြောင့်ကျွန်တော်တို့ဘာပြောလို့လဲ?ဆွဲထုတ်ဖို့လိုတယ်။ဆွဲထုတ်ဖို့။အဲ့တော့ဘာတော့မလဲ?ကျောက်စု။ဒါအဓိပ္ပာယ်တစ်ခု။ကျောက်စုရဲ့အဓိပ္ပာယ်။ဒါ not a view ။အရင်ကတည်းကဒီတင်းမောတွေအကြီးကြီးရွက်တဲ့တင်းမောတွေဖြစ်တယ်။အဲ့တော့ဒီတင်ဘောတွေဟာကံလာကိုကတ်
ကန္နာကတ်မယ်ဆိုရင်ကုကတ်ချင်တာကန္နာဒါပေမဲ့ဒီရွက်နဲ့ရွက်လွင့်မှာကတ်တာဖြစ်တဲ့ဒီရွက်ကိုလေကတိုက်လိုက်တဲ့အခါမှာထိရခက်လေရှိန်ပြင်းလို့ရှိရင်ဒီကန္နာမှာရှိတဲ့ကြောက်ဆိုင်တွေရှိတယ်ကြောက်တုံးတွေရှိတယ်ကြောက်ဆိုင်ကြောက်ကံပါတွေကိုဒီတွေကမတိုက်ရအောင်အရှင်ရဲ့ဝင်သွားရင်တိုက်ပြီးသွားနိုင်တယ်တဲတောင်ပြင်ဖြစ်ရင်တော့မအရှင်ရဲ့ဝင်သွားရင်တောင်တင်သွားနိုင်တာမျိုးပေါ့တင်းပေါ်ဝမ်းပိုက်တွေကြောက်ခင်းနဲ့ပုတ်မိပောက်သွားနိုင်တယ်ဆိုတော့ဘယ်လိုသွားမလဲဆိုရင်တစ်ဖြည်းဖြည်းချင်းကဲကန္နာကိုတစ်ဖြည်းဖြည်းချင်းကဲဒီဖြစ်တဲ့ကတမန်တော်ဝုဒ္ဓေမှာရှိရတယ်တမန်တော်ဝုဒ္ဓေမှာရှင်ဘောလူခရီးသွားရင်းနဲ့ဘာဖြစ်သွားလဲဆိုရင်တင်ပေါ်ပြတ်သွားတယ်။ဘာကြောင့်တင်ပေါ်ပြတ်တယ်လဲ။ကြောက်စုကတော့ကန္နာကိုရောက်တယ်။ဒါမဲ့ဒီကန္နာကိုဆွဲတဲ့အခါမှာတင်ပေါ်ကကန္နာကိုမရောက်ဘဲနဲ့လေပြင်းတိုက်ပြီးမှမုန်တိုင်းပြီးမှအဲ့တင်ပေါ်ကကြောက်ဆောင်နဲ့တိုက်ပြီးမှဒီနောက်ကပဲ့ခေါ်ပဲ့ဆိုတော့တင်ပေါ်ထိနေပဲ့ကျိုးပြတ်သွား။ဒီဖြစ်တဲ့အတ္တမဟုတ်ကြမှာရှိကြဖြစ်တယ်။အရမ်းမှာဘာပြောလဲဒီကြောက်စုရဲ့အတုံးမျိုးတွေကိုတွေ့ရတယ်။ဒီကြောက်စုကကန္နာကိုရောက်ပြီ။ဒီတင်မောလည်းဘယ်နှကြောက်အောင်လဲ။ကန္နာကိုရောက်တာကိုကြောက်စုကအခုရောက်ပြီလားကန္နာ။ဘုရားရှိတဲ့နေရာရောက်ပြီလား။ကောင်းကင်ဘုရားရောက်ပြီလား။နိုင်ငံတော်ဘုရားရောက်ပြီလား။တင်မောရောက်ပြီလား။ရောက်ခဲ့ရှိလား။ရှိတယ်။ရစ်ပရောဟိတ်မေရောက်ပြီလား။ရောက်ပါပြီ။ယေဘုယအမျိုးတွေရောက်ပြီရှိလားရှိတယ်ရှိတယ်ရောက်ပြီလားယေဘုယအမျိုးဖြစ်တယ်ဆိုတာအထဲရောက်ပြီလားရောက်ပြီအမျိုးဖြစ်တယ်ဆိုတာဘာရလဲဝေခွင့်ရတယ်ယေဘုယအမျိုးဆိုတာဝေခွင့်ရတယ်ရောက်ပြီလို့ဆိုတယ်အာမင်အတူတူအမိတူတဲ့အထံတော်တို့ယေရေစွာဘာလို့ခင်ရတုံးဝေခွင့်ရတို့ဝေခွင့်ရလမ်းပွင့်ပြီလားလမ်းပွင့်တယ်လမ်းပွင့်ပြီအတွင်းဆုံးခန်းထဲကိုဝင်ရောက်ဖို့လမ်းကပွင့်နေပြီလမ်းပွင့်တာလည်းရောက်လာလားမရောက်ဘူးလမ်းပွင့်တာလမ်းပွင့်တာပဲရစ်ဘွေအမျိုးဖြစ်တာရစ်ဘွေဟိုမျိုးဖြစ်တာသတ်သတ်ပဲရောက်လာကခရစ်တော်ကကိုယ်ကိုဆွဲနေတာကိုခံယူမှရရစ်ဘွေအမျိုးဖြစ်တယ်ဆိုတာဝင်ခွင့်ရတယ်လမ်းပွင့်သွားရဆိုတာအစည်းအသားမရှိဘူး။ရောက်တယ်ရောက်လို့ဆိုတော့ခရစ်တော်ရဲ့ဆွေးနွေးမှုကိုခံယူမှပဲလိုက်ပါမှပဲရောက်မှာ။အာမင်။ခရစ်တော်ကိုယ်ကိုဆွေးနွေးရဲ့ကြောက်စုကတော့ရောက်ပါပြီ။ကြောက်စုရှိတဲ့ကန္နာကိုသင်္ဘောဖြစ်တဲ့ကျွန်တော်တို့ရောက်ရှိဖို့ခရစ်တော်ဟာဘာပြောလို့နေလဲ။ဘယ်ကနေလာဆွဲလဲ ကြောက်စုရှိတဲ့နေရာကနေဆွဲသလားသင်္ဘောထဲကနေဆွဲသလားကြောက်စုရောက်သွားတဲ့နေရာကိုသင်္ဘောရောက်ကိုဆွဲသူဒီကြောက်စုဖက်ကနေဆွဲသလားသင်္ဘောဖက်ကနေဆွဲသလားသင်္ဘောထဲကနေဆွဲတယ်တဲ့ထဲမှာခရစ်တော်ဤဝိညာဉ်ရှိတယ်အဲ့ဒီခရစ်တော်ရဲ့ဝိညာဉ်ကပဲခရစ်တော်ရောက်ပြီးသားနေရာကိုရောက်ဖို့တဲ့ထဲမှာတပြေးပြေးကြိုတင်နေတာတပြေးပြေးကြိုတင်နေမှာအာမင်အာမင်သူရောက်ပြီးသွားတဲ့နေရာကိုကျွန်ုပ်ကိုလည်းရောက်ရှိစေဖို့ကျွန်တော်ပြန်မှသူကကြောက်တယ်လို့သူကပဲ့တယ်လို့ဒီကကိုကိုဘာလို့ပြေးနေမလဲ။နောင်နေပြီမှာ။ဘာဒီကိုယ်တိုင်မရှိ။ခရစ်တော်ဒီငါလိုက်ငါလိုက်။ဘာဒီကိုယ်တိုင်ရွံ့မလွဲ့။ခရစ်တော်ဒီငါလိုက်။ရွံ့မလွဲ့။အာမင်။ခရစ်တော်ကကိုယ်ထဲကနေရွံ့သွင်းပြီးနေတဲ့ထိန်းကြောင်းပြီးနေတဲ့ကံနာနဲ့လိုင်းပြင်းတယ်ဖြည်းဖြည်းချင်းလျှော့။လိုင်းရံပြင်းတယ်နည်းနည်းလျှော့။လိုင်းနေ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 ကရှစ်တို့နောက်ဆုံးရှစ်တို့နောက်ဆုံးနဲ့ကြောက်ကံသွားရှိတဲ့ဘယ်နဲ့နဲ့ကို
ငါကတောင်ရှိတယ်အဲတောင်ရှိတယ်ညာဘက်နဲ့ရွှေ့ဘယ်လိုပြင်းနေရလဲခစ်တော့မောင်းနေတာခစ်တော့မောင်းမင်းရင်သင်ကကြောက်တုံးနဲ့တတ်လိုက်ရဲ့ပြင်းနေတယ်ပြင်းလဲ့သွားလိုက်ခစ်တော့ခစ်တော့မောင်းနေပြင်းရင်လေပြင်းနေတယ်ပြင်းလဲ့သွားလိုက်ခါမခဏကိုရောက်လို့မှာမဟုတ်ဘူးပြင်းနေတယ်လဲ့သွားလိုက်ဝဲသွားလိုက်ချာချာလဲလိုက်လောကဝေကြီးရဲ့အဲမှာလောကရဲ့ပြည့်ရဲ့အဲမှာလောကရဲ့ဤနန်းတွေအဲမှာကျွန်တော်ဆက်ချလိုက်ပါမယ်အာမင်ဖခင်သားဆိုတာဒီလိုဖြစ်အောင်ပါဘောဟာပါလောမြတ်ကြီးအဲ့တင်ပါဘောဘုဘဖခင်သားဆိုဒီတိုင်းလောက်အောင်မယ်အားဒီဘက်ပြန်ပါလောမြတ်ကြီးခါမကန်တော့ဘယ်ကြောက်တော့တော့ကျွန်တော်လောကထဲမှာဝေကြီးရဲ့ရှိလားကြည့်လေကျွန်တော်တို့ကိုကြွားလဲစီမှာဟိုတယောက်လာသွားရင်တမျိုးပြုတ်ဒီတယောက်လာသွားရင်တမျိုးပြုတ်ဒီဆရာလာသွားရင်တော့မကြမ်းလို့ဘူးနောက်တယောက်လာသွားတော့တော့မပြက်လည်းအပြစ်လို့မှာပေါ့တဲ့အကောင်းတန်ရမယ်တယောက်မတောင်းပန်ရဘူးတယောက်အဲ့တော့ကြွားလေလားကြွားလေကြွားလေကြည့်အဲ့ဒါကျွန်တော်တို့ရဲ့အတ္တတာပြင်လေင်းမှာကြွားလေကြွားနိုင်လောကဝေဒီရဲ့အချိန်မှာလူမျိုးရဲ့ဝေကြီးရဲ့အထင်မှာဂိုင်းကနာအကြီးရဲ့ဝေကြီးထင်မှာတစ်ခါမှမဆုံးနိုင်ဘူးအဲ့တော့ရှင်ဘောဓိကပါပြောတယ်ပြောရင်မကုန်နိုင်တော့ဆွေစင်မျိုးဆက်စီရင်ပြောရင်မကုန်နိုင်မျိုးဆက်လို့ဘူးမပြီးလေဟာပုတ်ပရှာလေးတာအမှန်နာမည်တော့ကြာဥမာပြောပြပြောရင်မကုန်နိုင်တဲ့ပါလေစီစီမျိုးဆက်တွေအဲ့ဒီမှာပဲကျွန်တော်တို့ကလေနေတာမျိုးပြန်လာဖြစ်စီချင်ကင်မရာအကြောင်းပြောမလားပြောလို့ကောင်းလားကောင်းနိုင်ဘူးအိုးကင်မရာဘယ်လိုမှပုံမှန်ဘယ်လိုဖုန်းအကြောင်းပြောမလားပြောလို့မကောင်းနိုင်ဘူးဟာဘောလုံးပဲအကြောင်းပြောမလားပြောလို့မကောင်းနိုင်အဲ့ဘာလဲဝဲကြီးရဲ့ဝဲကြီးရဲ့ဝဲကြီးရဲ့နိုင်ငံရေးအကြောင်းပြောမလားပြောလို့ဆုံးနိုင်ဝဲကြီးရဲ့အများကြီးပဲကျွန်တော်တို့ကိုပါပြီးမှလေလေသွားစီနေတဲ့အရာအများကြီးပဲဖရာတဲ့ကိုဆွဲပြီးဖရာတဲ့ကိုခေါ်ပြီးဖရာတဲ့ကိုပြုပြီးအာမင်သင်ဟာကြီးတော်ခေါ်တဲ့လူ3000ခဲကလားကြည်တော်ရွေးချယ်လိုက်တဲ့ဒီ300ထက်ကတော့3000ရဲ့အပြင်ဘက်ကစစ်မတိုက်တဲ့ခဲရလားစစ်တိုက်ဖို့ထွက်လာတဲ့3000ထက်ကလား3000ထက်ကနေဒီမှာဆလဲရှင်လုပ်လိုက်တဲ့300ထက်ကလား300ရဲ့ရှိတယ်3000ရဲ့အပြင်ဘက်ကလူနတန်းထက်က3000ထက်ကအုပ်စုလား300တွေကအုပ်စုလား300တွေကအုပ်စုလားခေါ်တော်မူတော်သူအများရှိတော်လဲယူရီကောက်ခံရတော်သူအာမင်အာမင်စစ်တပ်ကိုထွက်လာသူအများရှိတော်လဲတကယ်အရင်ချင်းပြည့်နေတဲ့စစ်သားက300ပဲရှိတယ်ခေါ်တော်မူတော်သူအများရှိတယ်ယူချေခံရတဲ့ selection ကချန်ပီယံကအလင်းငယ်ဖြစ်ရှိတယ်။ဖယားရွေးနှုတ်လိုက်တဲ့တင်မောတွေများကြီးရှိတယ်။ဖယားထဲကိုရောက်လာတဲ့တင်မောကအလင်းငယ်ဖြစ်ရှိတယ်။ဘယ်တဲ့ပါသွားလို့လဲ။လောကဝေဒီရဲ့အဲမှာခြားခြားလို့ပြောတယ်။လောကီမှုရေးရာနဲ့ပြွန်တော်ရှုပ်ထွေပြီးမှစစ်ပြေလို့ဖြစ်တော့ရေတော့ဘယ်လိုတောက်ကြလဲ။ကြံခဲ့တဲ့ဘွက်တွေရေဘယ်လိုတောက်ကြလဲ။ငုံပြီးတော့ငုံပြီးတော့ငုံပြီးတော့အဲပါရတော့ငုံပြီးတော့ငုံပြီးတောက်ကြတယ်။ဘယ်ဘယ်ဖော်လို့ခေါ်တာဆက်လက်ရှိလဲ။လက်နဲ့ကမလောကီမှုရေရောက်ဆက်ဆံလား။လောကီမှုရေကိုရေရောက်ဆက်ဆံလား။ဆက်ဆံတယ်ဒါပေမဲ့လောကီမှုရေးရမှာဘာမှဖြစ်သွားလို့လဲမနှိမ့်ညွတ်တော့တင်းနဲ့ကျွန်တော်ဖုန်းသုံးလားဟုတ်ကဲ့ငါဖုန်းထဲမှာမနှိမ့်ညွတ်သွားသလား
ေးညို့ညို့သွားတယ်ဆိုရင်တော့အဲ့ဒါတင်တာဝုတ်ပြီးတော့တဲ့ခွေးခွေးဟုတ်လားခွေးလိုမျိုးဝုတ်ပြီးတော့တယ်ကျွန်တော်တို့ကအဲ့ဒါလိုနှိမ့်ညို့သွားတယ်ဒါဆိုဘာလို့လုပ်ရတော့လဲစစ်တိုက်လို့မရတော့ဘူးလောကီမှုရေးရအောင်ဆက်ဆံရမယ်ဒါနဲ့လောကီမှုရေးရတယ်မှာကျွန်တော်တို့နှိမ့်ညို့မသွားရနိုင်ငံရေးကိုစိတ်ဝင်စားရမယ်နိုင်ငံရေးထဲမှာနေနေမသွားပါဘူး။အာမင်။ဆွေမျိုးရှိဖို့လို့လား။ရှိပါတယ်။ဆွေမျိုးရှိရမယ်။အဲဆွေမျိုးထဲမှာနေနေပါရမယ်။စီးပွားရောမလား။တော့။စီးပွားရေးလုပ်ပါ။စီးပွားရေးခတ်ပါ။စီးပွားရေးရေကိုခတ်ပါ။စီးပွားရေးပေါ်မှာပဲအာယုံရောက်ပြီးတင့်မြတ်လာတဲ့ခုလုံးစီးပွားရေးထဲမှာနှစ်သွားဖို့မဟုတ်ဘူးတင်ကစီးပွားရေးကိုဆက်ဆံနေပြီမဲ့တင်းမြက်လုံးကတင်းမြက်လုံးကဘယ်တော့မှရှိရမှာလဲစီးပွားရေးစီးပွားရေးတော့တင်းနှလုံးသားစီးပွားရေးတော့မရှိရအာမင်တင်းရဲ့တပ်မှုခရစ်တော်ကအမိန့်ပေးရင်ချက်ချင်းဘာလုပ်ရမလဲတင်းချက်ချင်းတုတ်ပြန်နိုင်ရမယ်အာမင်ကြည့်နော်လက်နဲ့ခတ်ပြီးရှာနဲ့ရည်တောက်တယ်ဆိုတာသူမျက်လုံးကဘယ်မှမရောက်ဘူးလေ။ကြီးတယ်ဘုမရောက်ဘူး။ဒီနေ့ကျွန်တော်တို့ယုံကြည်သူတော်များကရည်တောက်လို့ပြောဆောက်လို့တာ။မျက်လုံးကဘယ်နဲ့ပွာလာလဲ။ခရစ်တော်နဲ့။တပ်မှုဖြစ်တဲ့ခရစ်တော်နဲ့ကွာပါ။အမိတ်ပေးနေတဲ့ခရစ်တော်ရဲ့အတန်ကိုမချတော့။လောကီမှုရေးရမယ်ပဲပြောတော့ရှုပ်အမှုကလေးလှုပ်ရင်းနဲ့တော့မှတော့ဖះအတံကိုမကြတော့အဘောစီ။ဒါကြောင့်လေအမှုကလေးလှုပ်နည်းကိုရှာဖွေပြုစုနေရင်လည်းဖះနဲ့ဝင်သွားတဲ့လူရှိတယ်။အမှုကလေးကိုလှုပ်လူငယ်တွေပါကြိုက်တဲ့အရေးလိုက်ရှာလူငယ်တွေကြိုက်တာလိုက်ရှာရင်လိုက်ရှာရင်လည်းဖះပါကြိုက်လေဆိုတာမိမိကိုယ်ပါရောပါ။အခုဒီလူငယ်တွေကမီဒီယာကြိုက်ခုဒီလူငယ်တွေကpopular check cookie လူငယ်တွေက IT check အဲ့တော့ကိုကသူတို့နားလဲအောင်ပြောဖို့ IT ကိုကိုကနေလာ hey ဒီ IT ကိုတော့မအောင်တော့ဒါနဲ့လူငယ်တွေအချက်ကိုသင်ရှာရင်းနဲ့လူငယ်တွေကိုအေးဥကလေးပြောဖို့လုပ်ရင်းနဲ့ပဲကိုပါအဲဘယ်လိုဖြစ်လာဘယ်လိုပါကြလဲအေးဥကလေးလုပ်ဖို့အတွက်ဒီကြီးကိုခတ်တာပဲအေးဥကလေးလုပ်ဖို့အတွက်ဒီကြီးကိုတောက်တာဒါပေမဲ့ကိုကဘယ်လိုမတော့ဘူးလဲပညာတည်းနဲ့မတော့လောကီမှုရေးရာကိုလုံးလုံးလျာလျာမျက်မှောက်ပြုမိသွားတဲ့အခါမှာခရစ်တော်နဲ့ဆက်ပြတ်သွားအဲ့ဒါဆက်လက်ရှင်လုပ်လို့ရအဲ့ဒါချန်ပီယံဖြစ်လာလူတော့ရဲ့မှာမပါခေါ်တော်မူသောသူအများရှိတယ်ရွေးကောက်ခံလို့ဒီနေ့ကျွန်တော် login နဲ့ဆက်ဆံတဲ့အမှုရာတွေမှာပါဝင်လုပ်ဆောင်ရတဲ့အခြေအနေရှိတယ်။လူမှုရေးလုပ်မလား writer လုပ်မလားလုပ်။ဒါနဲ့အဲ့ဒါဟာ login မှုရေးရဖြစ်တယ်။မာတာလို့ရမလားလုပ်။မာတာလို့စိတ်ခံရမလားမာတာလို့လုပ်ကြည့်ပြရမလားဘယ်လိုဖြစ်လဲ။ဒါကအရေးကြီးတယ်မာရီကမာရီလိုအသက်တာကိုအရေးကြီးတယ်မဟုတ်ဘူးလားတင်နိုင်တခုလို့ဒီမာတာလို့ကမာရီလို့ပြောရလားမဟုတ်ဘူးမာတာလို့လို့ရင်းနဲ့ဗာပြုတ်သွားရတယ်ယေရှုပြုတ်သွားယေရှုပြုတ်သွားမာရီကတော့တောင်းတော့ဖို့ကိုရွေးရွေးကြည့်တယ်ဘုရားဆက်ဆံဘုရားကိုမျှော်ကြည့်ခရစ်တော်ကိုမျှော်ကြည့်ဘုရားနဲ့ပေါင်းဖို့ခရစ်တော်နဲ့ပေါင်းဖို့ဘုရားသခင်နာတော်ခရစ်တော်ရဲ့စကားကိုနားထောင်နေတဲ့အရာတာ၍ကောင်းတော့အရာကိုရည်ရွယ်ခြင်းဖြစ်တယ်။အာမင်။အဲ့တော့ရေကိုခတ်တော့တဲ့အခါမှာရေကိုခတ်တော့တဲ့အခါမှာခရစ်တော်နဲ့အဆက်ပြတ်တဲ့ဒီလိုမခတ်တော့နဲ့လေ။အာမင်။သာသနာလုပ်တဲ့အခါမှာခရစ်တော်နဲ့အဆက်ပြတ်တဲ့ဒီလိုမလုပ်နဲ့ဘူး။ဟုတ်လား။ဒီလိုကြီးလို့ရတာခရစ်တော်နဲ့အဆက်သက်သွားတယ်လို့မလို့ဖြစ်ဒီလိုကြီးလို့ရဖို့လို့ဆိုလို့လေဒါကအရေးကြီးနေရတယ်
ကိုယ်ကိုဆွေးမြင်နေတဲ့ခရစ်တော်နဲ့ကိုယ်အဆက်ပြတ်ပါဖို့တော့ဘုရားလို့မရှိဘူးအာမင်ဒါအရေးကြီးတယ်ခရစ်တော်လို့ညားတယ်သင်္ကန်းကိစ္စအလုပ်ညားတယ်ဒါမှမဟုတ်လူမှုရေးကိစ္စအလုပ်ညားတယ်ဒါမှမဟုတ်ကိုယ်မိသားစုရေးအလုပ်ညားတယ်ရှိမယ်ဒါလည်းဟာလောကီမှုကြီးရဖြစ်တယ်မလို့ရဘူးလို့ဆိုတာမဟုတ်ဘယ်ဖြစ်မလို့ရဘူးလဲခရစ်တော်နဲ့ဆက်သက်ပါလေရှိမလို့ရခရစ်တော်နဲ့ဆက်သက်တော်လို့ဆိုရင်ကျွန်တော်ကဒီနှစ်တောင်းနဲ့တရားချင်တဲ့နှစ်တောင်းခုတော်ခုရဲ့ဘက်မှာရှိတယ်ဒီတော့ရတယ်မှာပါမလားဒါကြောင့်ခရစ်တော်ဆွေးရင်ခြင်းကိုခံယူဖို့လုပ်ရဲခရစ်တော်ကတော့မောင်းပေးနေတယ်ကိုယ့်ရဲ့တင်ပေါ်တွေမှာမောင်းပြီးကြောက်စုကြိုးကိုခရစ်တော်ကလည်းတင်ပြီးဆွဲပြီးအမြန်ဆွဲလာပြည့်ပြည့်ချင်းဆွဲလာပြည့်ပြည့်ချင်းဆွဲပြည့်ပြည့်ချင်းဆွဲဒီမုန်တိုင်းကြောက်လောကမုန်တိုင်းကြောက်တင်တဲ့ကျွန်တော်မုန်တိုင်းကြောက်မပြစ်စီသွားအောင်တောင်တင်ပြီးမှလည်းမကြက်ရအောင်မုန်တိုင်းကြောက်လည်းမပြစ်စီသွားရဘူးတောင်တဲ့တော့ကြောက်ကြံရစ်တော့ဘူးလေမဟုတ်ဘူးကြောက်ဆောင်ကြောက်အဲ့ဒါတော့မဟုတ်ဘူးပြစ်စီတော့ဘူးကြောက်ဆောင်ကြောက်ဆိုတဲ့အဓိပ္ပာယ်ကနားမြင်တာကိုမြင်တဲ့သူအဖြစ်မလဲနားမြင်တာကိုမြင်တဲ့သူဒီမနေ့ကတည်းကမလားမောရှိမမင်းလာကိုမြည်ပြီးအသက်ရှင်တဲ့သူကိုကဖယားနာကဲ့ရင်ကိုကဖယားနာကဲ့ရင်ကိုတေမာကိုကဖယားနာကဲ့ရင်ကိုတေမာမြင်တော့တေနိုင်တယ်မြင်တော့တေနိုင်တဲ့ကိုကိုခရစ်တော်ကဖယားရှိကိုခေါ်သွားလားဖယားသေးသည့်ခေါ်သွားလားဖယားသေးသည့်တော့ခေါ်သွားစဉ်းစားကြည့်မျက်စိနဲ့မြင်တော့သိနိုင်တဲ့ကိုယ့်ရဲ့အခြေအနေကိုဘုရားရှိခိုးသုံးရင်မကဘူးနော်အဲ့ဒီဘုရားထဲထိရောက်သွားဖို့ခေါ်နေတဲ့ခီးစဉ်ဟာကျန်တာပေါ့ဒီကြောက်ဆောင်ဘုရားရဲ့ဘုံတကူဟာကိုယ့်ကိုဘာဖြစ်စေနိုင်လဲပြုတ်ပြတ်သေးစေနိုင်တာပေါ့အရေးပျော်သွားစေနိုင်တာပေါ့မီအာမင်းအား50ရောက်သွားရင်တော့မအဲကွန်မှာပြန်သွားနိုင်လက်လောင်သွားနိုင်တော့ဖယားရဲ့ဘုံအတ္တရီဆိုတာဖယားရဲ့ဘုံအတ္တရီဆိုတာကိုယ်ကိုထိရင်ကိုယ်အရေးပြောသွားနိုင်တယ်အဲ့တော့ခရစ်တော်ကဘာမလုပ်ဘူးလဲကန္နာကိုဖြည်းဖြည်းပဲဖြည်းတင်ခံနိုင်တော့ပဲကဲခံနိုင်တော့ပဲကဲခံနိုင်လို့ရတယ်မခံနိုင်ရင်ပြန်လျှော့မခံနိုင်ရင်ပြန်လျှော့ရတယ်တင်းမောကျူကတင်းမောကျူကကျွန်တော်ကိုင်တဲ့တင်းနေတယ်ပါခရစ်ဒါကြောင့်ခုနပြောပြီးတမဟုတ်ခြင်းမပြောင်းလဲဘူးတမဟုတ်ခြင်းမပြောင်းလဲဘူးဘာကြောင့်လဲဒီပြောင်းလဲခြင်းအရာကကြီးမားတဲ့အရာဖြစ်တယ်။ကျွန်တော်တို့ဘုရားရှင်ထားတဲ့တန်ဆုံးနိုင်ကအလွန်ကြီးမားတဲ့ဘုရားရဲ့ဘုံတည်းနေစာထာဝရတည်တဲ့ဘုံတည်းအဲ့ဒီဘုံတည်းထဲကိုဘုရားရှင်ကျွန်တော်တို့ခေါ်သွားတာဖြစ်တော့ကြောင်းဖြည်းဖြည်းချင်းချင်းကပ်ပြီးမတည်အောင်ချင်းကပ်ပြီးဘုရားနဲ့အစဉ်ပြေတင်တဲ့မတည်အောင်ဖြည်းဖြည်းချင်းချင်းကပ်အာမင်အာမင်အဲ့ဒီကပ္ပတေကပညာရှိကိုလို့ကိုယ်တိုင်မောင်းရင်ငါဒီကိုယ်တိုင်ရှိရင်ဒီမှာဒီမှာတောက်တည်တယ်ငါဒီကိုယ်တိုင်ရှိရင်တော့ဘုံတိုင်းထဲမှာပါတော့ခရစ်တော်ကဘုံတိုင်းကနေလွတ်အောင်လဲမောင်းပြီးမယ်တဲတော်ကနေလွတ်အောင်လဲဆွဲထုတ်ပြီးမယ်ကံနာဖြစ်တဲ့ဘုရားထံကိုကြောက်ဆောင်နဲ့မတိမခိုက်မတိအောင်ကိုယ်ကိုပို့ဆောင်ပြီးမှာဖြစ်တယ်။အာမင်။ဒါကြောင့်ကိုယ့်ရဲ့ပြည့်တဲ့ယဉ်ကျေးတာကိုယ့်ရဲ့ပြည့်တဲ့ယဉ်ကျေး
ခရစ်တော်ကတည်းကဒီကိယုတ်သွားပြီလားဒီကိယုတ်သွားခဲ့ပြီဖယားချိနဲ့တဲ့အတ္တတာဟာသာလေဆိုတော့သူရှင်ပြီလားသူရှင်ပြီသူကိုယ်ဝိုက်ပြီးရောက်ရှိသွားပြီအဲ့ဒီခီးကိုတင့်ကိုပြန်လာမောင်းပေးနေတာအာမင်မြစ်ကြီးနာကိုကားပေါင်းပြည့်သူကတင့်ရဲ့ကားထဲမှာဝင်ထိုင်ပြီးဘာလို့မေးဘာလို့ပြေးနေရလဲမောင်းပေးနေတယ်တင်းနဲ့ပတ်ပြီးစီးနေတယ်မြစ်ကြီးနာရောက်မှာပေါ့အာမင်သူမောင်းနေတော့သွားမလူမောင်းနေလေဟုတ်လားသူမောင်းပေးနေတာကိုသွားမလူမောင်းနေပြဿနာတက်သွားမယ်အာမင်ခရစ်တော်ရှင်နေတာကိုဘာမလူပြီးမရှင်နဲ့ကိုယ်တက်တာတော့ဖြစ်သွားမယ်လမ်းလေးရောက်တော့လမ်းလေးရောက်သွားရဲ့ဆိုတာချော်သွားမယ်စီရတန်းဆိုတာမင်းရောက်တယ်လေတယောက်ပဲတန်းနေတယ်ထိုင်ကုန်ဆိုတာတယောက်ပဲဖြစ်နေတာမင်းရောက်မှောင်းလို့ရဒါကြောင့်ငါဒီကိုယ်တိုင်မရှင်ခရစ်တော်ငါနဲ့ရှင်ပဲငါရှင်ခရစ်တော်မရှင်ခရစ်တော်မောင်းရင်ငါမောင်းငါမောင်းရင်ခရစ်တော်မောင်းဘူးပဲတရားဝင်မောင်းတယ်ခရစ်တော်မောင်းနေလားမောင်းနေတယ်ဒီဥမာဟိုပင်သားတော့တော့ဥမာတစ်ခုနဲ့ပြောပြမယ်မွေစိတ်ချင်းစီမွေစိတ်ချင်းစီဘယ်လိုလုပ်လဲမွေစိတ်ကဘာလုပ်လိုက်လဲမွေစိတ်ကိုပွားလိုက်လားသူဒီကနာဆိုတယ်လို့လားမွေစိတ်ကိုဖြေဖို့ဆိုရင်မွေစိတ်ကိုမတော့မယ်ယူခွဲချစိတ်ခွဲချစိတ်ချင်ပါတော့ Okay မွေစိတ်ကိုနိုင်တာကမြင်ဒါပေမဲ့သူ့မှာမြင်းပါကမွေစိတ်ပြင်းရင်မနိုင်ဘူးသူ့ထဲမှာမွေစိတ်ကိုနိုင်တဲ့သဘာဝတော့ရှိတယ်အာနိဒေလို့ရှိတယ်။ဒါပေမဲ့မွေစိတ်များရင်ဘယ်မှခံနိုင်ဘူး။ဒါဘာလို့လဲ။မွေစိတ်အနေနဲ့ one and one ဆိုတော့ one and one ကိုစရင်းထဲမှာထည့်ပြီးမှသူ့ထဲဘာလို့လဲ။ဟုတ်ကဲ့ထိုးထည့်ရ။အဲ့တော့မြင်းပါဖြစ်သွား။ဘာတက်သွား။မွေစိတ်တက်။မွေစိတ်တက်။မွေစိတ်တက်တော့တေးလား။ဖြားပြီ။ဖြားတော့မွေစိတ်တဲ့ရောင်လာရှိဖြစ်မယ်ဖြားလာပြီရှိရှိမွေစိတ်ကသူ့ကိုဘာဖြစ်စေလဲနာချင်းစီတယ်ဒါပေမဲ့သူ့ထဲမှာဘာရှိလဲမွေစိတ်ကိုနိုင်တဲ့အာနိသင်မရှိဘူးအဲအဲအာနိသင်ကအဲ့ဒီမွေစိတ်ကိုဘာလုပ်လိုက်လဲတိုက်လန်လိုက်တဲ့အခါမှာသူ့ဘာဖြစ်သွားလဲခန္ဓာကြီးပိုကြီးလာပါမခန္ဓာရည်တဲ့ဒီခန္ဓာရည်ကပုံပြီးမှကြီးတော်တော့ဆက်လုပ်လို့ရတယ်အဲဒီခန္ဓာစထည့်လိုက်တယ်စရင်းထဲမှာစထည့်မယ်မြင်းကိုထပ်ထုံးမယ်နောက်ဘာထပ်ပြားမလားပြားမယ်ဒါဆိုရင်ဒီခန္ဓာရည်ကမစပြည်လာပြီဟုတ်လားဒါဆိုရင်နောက်ဘာပြားရင်လေးစထပ်ထည့်မယ်လောက်ထပ်ထမင်းလာမယ်လေးစထပ်ထည့်လာဒါဆိုအဲ့လိုအစင်းမြင့်မြင့်မြင့်သွားတဲ့အခါမှာအဲ့ဒီမြင်းထဲမှာရှိတဲ့မွေစိတ်ဖြေနိုင်တဲ့အစွမ်းဟာမွေအားလို့ရဲ့အစိတ်ကိုနိုင်သွားတာအာမင်အဲ့ဒါကမွေစိတ်ဖြေစေဆိုတာဖြစ်လာတယ်မဟုတ်လားဘုရားကျွန်တော်ကလေးတွေကာဝေးစေထိုးလားကာဝေးစေထိုးလိုက်ကလေးတွေကဖြစ်သွားတယ်ဖြာမဖြားရင်မကောင်းပါဘူးအဲမဖြားရင်မအောင်ဘူးဖြားမယ်ဘာကြောင့်လဲဒါဗိုင်းရပ်စ်ကိုထိုးထည့်တာလေဘာလို့တိုက်ခတ်မဲ့ဗိုင်းရပ်စ်လဲသေစီမဲ့တကူကိုတိုက်ခတ်မဲ့ဗိုင်းရပ်စ်သူဆိုပါစို့ဗာကြောက်ယောဂကပဲစီကြောက်ယောဂကပဲစီထိုးတယ်ဆိုတာဘာလို့တိုက်နိုင်မဲ့ဗိုင်းရပ်စ်ကိုထည့်ရလဲကြောက်ယောဂကိုတိုက်နိုင်မဲ့ဗိုင်းရပ်စ်ကိုထည့်ဒါပေမဲ့ဒီဗိုင်းရပ်စ်ကဘာမှရှိဘူးလေသေစီရဲ့တကူမရှိဘူး။ဒါခွဲခံတဲ့မှာဒီဗိုင်းရပ်စ်ကိုတေစီရဲ့တကူဘာလို့ခရရလဲ။ဖယ်ထားတဲ့တေစီရဲ့တကူကိုတတ်ထားလိုက်တော့တတ်ထားလိုက်တော့အဲ့ဒီဗိုင်းရပ်စ်ကကိုယ့်ကိုမသိစေတော့ဘယ်နဲ့ဖျားတော့ဖျားစေတယ်။ဒါကကိုယ့်ကိုပါမြင့်လာတယ်။
ကြောက်ယောဂကိုခုခံနိုင်တဲ့စွမ်းရင်မြင့်လာတဲ့ဒါဆိုရင်အပြင်ကလာတဲ့ကြောက်ယောဂလာရင်ရှူမိရင်စားမိရင်ကိုဖျားသေးတယ်။ဘာကြောင့်ဖျားရောလဲ။အထဲကခန္ဓာကြီးကမြင့်လာတာ။အဲ့ဒါကာကွယ်စည်းတူတူပဲသဘောတရားတူတူပဲမွေစိတ်ကြည်တာရောကာကွယ်စည်းထူတာရောဒီအတိုင်းပဲ။အဲ့ဒါကိုထဲကိုဝင်လာတဲ့ကိုထဲကိုဝင်လာတဲ့အရာကြီးပါရင်ဖြစ်ရမယ်ကိုထဲကိုအရင်ဝင်လာတဲ့အရာဟာကိုခံနိုင်တဲ့ပမာဏဖြစ်ရတယ်ဒါကြောင့်ခရစ်တော်ရဲ့ဝိညာဉ်ကိုကျွန်တော်ထဲကိုဘယ်လိုလုပ်လိုက်လဲအခုနေထဲလိုက်လားအာယုပြီးထဲလိုက်လားအကြီးကြီးထဲလိုက်လားသေးသေးလေးထဲလိုက်လားကျွန်တော်တို့ထဲကိုခရစ်တော်ရဲ့ဝိညာဉ်အေးသေးလေးကိုအရင်ထည့်လိုက်။အဲ့ဒီခရစ်တော်ကဖြစ်လာမှာလဲ။ជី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 ထွားထွားထွားလာ။ကိုယ်ထဲကကဲ့သိကနေရာယူလွန်မှုလွန်မှုလွန်မှုလာဖြစ်တယ်။ကိုယ်ကတဖြည်းဖြည်းရှိရောက်ရောက်ရောက်။အားပြော့တဲ့ခရစ်တော်ကိုအရင်ထည့်ပေးရတာ။ပြန်ရှင်တဲ့ခရစ်တော်ကိုအားပြော့ကိုခံနိုင်တဲ့ပမာဏရောက်လာပြီဆိုရင်နောက်ဆင့်ထပ်သူတင်းတယ်မှာခရစ်တော်အလုံးလုံးလူလေးတင်းတယ်မှာခရစ်တော်အလုံးလုံးလူလေးအနိုင်တို့ကတည်းကဖြားလိုက်တယ်ဟုတ်တယ်မလားကာကွယ်စီကူမတော့ရှားမှာပေါ့ခရစ်တော်အလုံးလုံးမှာတော့ဇာတိကနာခြင်းမလားနာခြင်းပါဘောဇာတိနာရဲ့အဲ့ဒါကျေးဇူးတော်ကြီးမှာခိတ်တော်တင်းတော်လို့နေတာအာမင်ကိုဘောကမှာဖခင်ရဲ့ဘုအတ္တရေကိုခံနိုင်ဖို့အတွက်ကိုထေကခိတ်တော်ဟာတနေ့တစ်နေ့ကိုကိုဘာလဲသူ့ဘွားစီနေရလဲခံနိုင်ပြီးသူ့ဘွားစီနေစာထာဝရတိရဘုံတွေကိုဘုရားစီဖရားရဲ့ဘုံကိုခံရနိုင်ဖို့ဆိုတာခရစ်တော်ရဲ့အသက်နဲ့ရှင်ထားမှာပဲဗျာဘောအာမင်ဖရားရဲ့ဘုံကိုမွေစိတ်ကိုခံနိုင်ဖို့ဆိုတာမွေရဲ့အစိတ်တောင်းတဲ့ကိုယ်အแทမှာပါဖြစ်သားမှာလေဖြည့်စီပြီးခံနိုင်ဖို့ဥစ္စာထားမှာအာမင်ဖခင်ရှိမှခံရနိုင်ဖို့ဖခင်ရဲ့အစိတ်နဲ့ဖခင်ရဲ့အစိတ်ဆိုတာဘာလို့ဆိုရလဲဖခင်ရဲ့အသက်ကိုဆိုဖခင်ရဲ့အသက်ကိုကိုယ်ထဲကိုထိုးသွင်းမလို့လားဖခင်ရဲ့အသက်ကိုကိုယ်ထဲမှာထိုးသွင်းရင်ကိုယ်ဇာတိကဘာဖြစ်လာမလဲနာကျင်လာဖြားလာမခံမရနိုင်ဘူးဖြစ်လာဖခင်အသက်ရှင်လေးလေးဖခင်အသက်ရှင်လေးတည်းဇာတိကမကံမရနိုင်ဖြစ်ရမကောက်သေးဘူးဒီကောင်အာမင်ဒါမှပဲကိုကဘုရားရှိခိုးမပါလို့နိုင်မလဲခံရတယ်ယောရောကတိပြုအစ်မန်အစ်မန်ကဘာဖြစ်လဲဒီမှာရေဂျူနေရှင်းဒီမှာစပြည့်ရှိလားစပြည့်ရေခေါင်းရပြောရေဂျူနေရှင်းရှိတယ်တန်ရန်ရရင်လည်းဆဲအရစဒီပဲပြန်လည်လမ်းစမ်းခြင်းရှိလားရှိတယ် rejuvenation ရှိတယ်ပြန်လည်လူမျိုးချင်းရှိတယ် healing ရှိတယ် healing power လို့ခေါ်ပါဘူးအဲ့တော့ဘုရားဘယ်ကောင်းမှာဝမ်းမှာလဲစမ်းတော့တင်းတင်းအဲ့ဒီ new media က power ရအောင်ကြီးသွားတယ်သူသူရည်စားတယ်အဲ့ဒါကျွန်တော်ဘုရားတင်းတင်းဘာလို့ဒီလဲသူလူစုံဖက်ပါသွားတယ်သူရည်စားတော့ဘိုးရအရန်ကြီးတော့သူနောက်ဘူးမကတ်လို့ညာရောမရဒုက္ခသွားတယ်ဒုက္ခကတော့ဘာပါဝါရှိတယ်ပြန်လို့အဲ့ဒါရှိတယ်ပြန်လဲလူပြုံချင်းပါဝါရှိတယ်အနာကျက်စီတဲ့ဘုသူမှရှိတယ် rejuvenation ရှိတော့သူတည်သေးလားနေဦးချမ်းလူအားလုံးကြည်မွားသွားရင်လည်းဒီကြည်မွားဘာရှိတော့လဲခန္ဓာရှိပါဒါဥပမာပြောပြတာအိမ်ပန်အိမ်ပန်ဇက်ကားလေးကနမူနာပြောပြဖရာရှိကိုဝေရဖရာဘုံကိုတွေ့ရမယ်တည်သွားနိုင်တဲ့ကျွန်တော်တို့ဖျားရှိပါညက်နိုင်ပါမလားအဲညက်နိုင်တယ်ဘာလို့လဲဘာလို့လဲစပြည့်ရလို့လဲ rejuvenation လို့လဲမွေစိတ်ကိုခံနိုင်ဖို့မ
ွေစိတ်ကိုယ်ထဲမှာထိုးသွင်းတော့ဘုလိုလေမွေနဲ့တွေ့တဲ့အခါမွေနဲ့ပေါင်းတဲ့အခါမွေရဲ့တကိုးနဲ့ကိုထိရင်ကိုမသေးဘူးကိုယ်ထဲမှာမနေဖြစ်ဘူးလို့လေမွေစိတ်နဲ့ပြေဖို့အာမင်တရားနဲ့ပေါင်းတဲ့ဆက်ဆက်တဲ့အခါကိုဘာမှဖြစ်ဘူးလေပြန်နဲ့ပေါင်းရတယ်အေးငါပြန်နဲ့ပေါင်းရတာမာနမတက်ဘူးအခုကလေးကဘာလို့ပြီးနေရလဲအတင့်တည်းကမာနလေးကိုဆေးထိုးပြီးမှတက်တယ်ဟုတ်လားတမရနဲ့နားမလဲတော့စကားပြောပြီးရင်တော့မလေးအိမ်ပြန်လာရင်လမ်းဆောင်ရခြေတော့ဘာညီကြီးနဲ့မဖြစ်လို့ဖြစ်သွားတယ်ဟဲ့လားဒါတမရနဲ့နားမလဲစကားပြောတာဖယားနဲ့ဒါပေါင်းဖို့ခွင့်ရလို့ကတော့ဒီလိုပဲလမ်းလျှောက်တာကျွန်တော်တို့အဲ့ဒီမာနာကိုဖျားလို့ခြင်းလားမလို့ခြင်းဘူးဒါကြောင့်ဘာထိုးထည့်နေရလဲဖျားအသက်ကိုကျွန်တော်ထဲမှာထိုးထည့်ပြီးကိုယ့်ရဲ့မာနာကိုဘာလို့ပြင်းရလဲအသက်ပြင်းနေတာကိုယ့်ရဲ့မာနာတည်သွားမှဖျားနဲ့ပေါင်းဖို့တဲ့အခါဒီမာနာမတက်တော့မှာအာမင်တို့တော့ဒီကာကွယ်ဆေးရှုတော့ဖြစ်မွေစင်းရဲ့မွေစိတ်ကြီးစီရဲ့ရှုတော့ဖြစ်ဖျားထံချင်းကပ်တဲ့သူကိုဖျားကြီးပြောင်းလဲပြီးနေတဲ့ဘောကိုကျွန်တော်တို့နားလဲရနောက်ဆုံးတစ်ခုပြောစမ်းတော့မယ်ချင်းတော့ကြုံနေအတင်းတော့ကနဦးတင်းတော့မှာသူတို့တွေဗာစားကြလဲဆိုရင်ပွဲတော်စားကြပွဲတော်စားတဲ့အခါမှာဘယ်လိုစားကြလဲဆိုရင်အခုခေတ်လိုမျိုးခွက်သေးသေးမုတ်သေးသေးမပိုင်းတော့ကိုအင်္ဂလိပ်ကိုယူလာညံ့ညာတက်နိုင်ညံ့ညာယူလာနည်းနည်းတက်နိုင်နည်းနည်းယူလာအဲ့တော့ပတ်စံရှိတဲ့သူကစပြည့်ပုံလိုက်မှာမုတ်ကလည်းအားအဲ့တော့အဝရပြေစာအာရပြေစာအာရပြေအောင်မိနော်အဲ့တော့တင်းတော့မှာသူတို့တောက်စားတာအရင်ကြည့်ဘူးဘာဖြစ်လာလဲနေနေလေးပဲပါတဲ့သူတွေကမုတ်နေလေးပဲပါစပြည့်အကျွင်းချန်တဲ့သူတွေကမဖြစ်လာရှက်ကြောက်ဘာကြောင့်ရှက်ကြောက်များတဲ့သူရှိမှနေသူကရှက်လားအာနာရှိတဲ့သူရှိမှအာနာရှိတဲ့သူကကြောက်လားကြောက်ဘုံရှိတဲ့သူရှိမှဘုံရှိတဲ့သူကတည်ငြိမ်လားတည်ငြိမ်တည်ငြိမ်အဲ့ရှင်ပေါ်လူကသူတို့ကိုဆုံးပါ calling the new new ဟေးမင်းတို့မှာစားတော့စရာအိမ်ရှိကြတယ်လားအဲ့လိုတော့ဆုံးပါသူတို့တွေတစ်ဖြဲနဲ့သင်းစားနေတာဘုသူ့ကိုဆက်ကြောက်စီမစားနိုင်တဲ့သူကိုဆက်ကြောက်စီငါတို့လည်းသခင်ဖျားကိုအောက်မိတာပဲငါတို့လည်းသခင်ဖျားကိုအောက်မိတာပဲအပြစ်မတင်တဲ့အပြစ်မတင်တဲ့ခတ်တဲ့တော့အရာကိုပြုနိုင်ပြီးမှန်စီတော့ခတ်တဲ့တော့အရာကိုဒီဘောက်ဒီဆောက်တည်းမဟုတ်ငါဖျားဖို့အောက်မိတာပဲငါစားလို့ငါစားနိုင်လို့ငါစားတာဒါအပြစ်ရှိလားမရှိဘူးအပြစ်မရှိဘူးဆိုဘယ်လိုပြန်လာမလို့တင်ဘူးဘာဘာဘာပြုတ်လဲဒီဘောက်ဒီဆောက်ချက်မမေ့ဘူးအဲ့တော့တို့အဲ့မှာဆုံးပါလေကြဲဥမာပြောချင်တာကမရှိတဲ့သူရှေ့ကိုကိုသွားရင်ရှိတဲ့ပုံစံနဲ့တွားလို့မရဘူး။ဘာဖြစ်စေလဲ။ဒီဘာကိုတိတ်ရဲစီတယ်ရှက်ချောက်စီခန္ဓာရဲ့နန်းတော်ကြီးလေးကိုကျွန်တော်ရောက်သွားရင်ဘယ်လိုခံစား။ဘာလို့မကိုလည်းညမထိုးနေအောင်မကိုဘောင်းကြီးဖိပောက်နေတယ်လို့မလုံးလို့ခံစားရမလား။ဖြစ်ဘူးလား။ကျောင်းလူပဲပြင်းနေလို့အခုပဲဗီဒီယိုတည်းထုတ်ပြီးပို့လာတော့မှမိဘမတက်ကြလို့အင်ဂျီပဲကြေးတယ်လို့ဟိုနားမှာပဲရားနေတယ်လို့လက်ကထားစရာနေရာမှာရှိတယ်လို့ဖြစ်နေတယ်မဟုတ်လားအဲ့ဒါဘာဖြစ်လို့လဲကျောင်းထဲမှာတင်းနေသေးတာဒါတော့ဘာမှမဟုတ်သေးဘူးလူလက်နဲ့လှုပ်ထားတဲ့နန်းတော်လူယာဘူးကြီးရဲ့လူရှေ့မှာရောက်တာပဲရှိတယ်ဖျားရှိတ်ပေါ်လာရောက်ကြည့်တင်းမျက်နှာတင်ဗနာသာမန်အောင်ပြီမှာမဟုတ်လေမင်းအဘေဒုညဖရာခေရှိမှာစကားတခေါနာမှာမဟာဘာမရှိလို့လဲဘာမရှိလို့
တလုံးချမ်းသာတဲ့ဘုရားရှိခိုးချိုးတဲ့လူကဝင်သွားရင်ဘုရားနဲ့ပေါင်းဖြစ်ပါအောင်လားဒီတက်ဟဲ့ဘုရားရှိခိုးတာတော့ဖြစ်ပါအောင်တင်းတင်းငယ်ရနေလည်းရှက်ပြီးပြေးသွားမယ်ရှက်တယ်ရင်ဟာရှက်တယ်ရင်တင်းလို့ရတယ်ဆိုတော့အဲ့ဒါကိုပြောတာတင်းနဲ့ကျွန်တော်ဘုရားနဲ့တွေ့ရင်ရှက်တယ်ရင်ဘုရားတင်းလို့ရတယ်ဘာကြောင့်လဲဘုရားဆိုတာတန့်ရှင်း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 နေကိုကညင်ညင်ညင်ဆုပ်ပဲဆုပ်ပဲဆုပ်ပဲတလောက်အနေထားနဲ့ငါကဘုရားကိုတွေ့ရမယ်ဆိုတာအခြေအနေကိုစဉ်းစားလိုက်ကြည့်ဆက်တဲ့ခါတည်းတည်ပြီးရတယ်ဘုရားကသင်ကိုသူ့ရှေ့မှာမရှက်စီခြင်းအာမင်သူ့ရှေ့ကိုဝင်လာတဲ့သင်ကိုမရှက်စီခြင်းဘူးမရှက်စီခြင်းဘူးမရှက်စီခြင်းဘူးဒါကြောင့်မလုပ်ပြရမလဲမလုပ်ပြရမလဲသူကတင်းရှိကိုလာတဲ့အခါမှာလည်းတင်းမရှိအောင်ဘာလုပ်ခဲ့ရလဲ။သူ့ဘုံကိုစွန့်အောင်ပြီးမှတင်းရှိမှာကိုတော်လုံးလာမွေးရတယ်။ခရစ်တော်ကကိုတော်လုံးလာမွေးရတယ်။တင်းရှိကိုလာရင်တင်းမရှိအောင်လို့တင်းလိုမျိုးလူဖြစ်ပြီးလား။အခုကသူ့အဖအစီကိုတင်းကိုခေါ်သွားမှာ။တင်းရဲ့ရောက်ကတိစီကိုတင်းကိုခေါ်သွားမှာ။အတို့အမီကိုခေါ်သွားမှာ။ရောက်ကတိစီရောက်ရင်တယ်မရှက်ဘူးလေ။ဒါဆိုမလို့ကမတင်းကိုတင်းမရှက်ရလို့တင်းမှာတင်းရဲ့တင်းရဲ့စိတ်မရှိသေးအောင်တင်းဟာဘုရားသခင်ရှင်မှာရှက်ကြောက်ခြင်းမရှိသေးဘူးဘာလို့ရမလဲ။တင်းထဲကိုဘုံအထရေဖြည့်ရမှာပေါ့။အာမင်။မွေနဲ့တွေ့တဲ့အခါမှာမွေစိတ်နဲ့တင်းမတည်အောင်တင်းထဲကိုမွေစိတ်ထိုးသွင်းရမှာ။ဖះနဲ့တွေ့တဲ့အချိန်မှာဖះရဲ့ဘုံနဲ့တင်ကြည့်တဲ့အချိန်တင်မရှက်မကြောက်မသိမငယ်အောင်အခုကလေးကဘာပြရမှာလဲဖះရဲ့ဘုံကိုဖြည့်ပေးရမှာပေါ့အာမင်တင်ရှိမှာဖះကမရှက်ရှင်ဖះရှိမှာလည်းတင်ကိုမရှက်ရှင်တင်ဖះထံချင်းကတ်တဲ့အခါတင်ငယ်ရှက်ကြောက်သွားတော့ဗျာမလို့ချင်ဘူးကျွန်တော်ရဲ့စိတ်ကကြည်မုံနေလေးပဲပါတဲ့ကိုကမုတ်ညာကြီးကိုတွေ့တဲ့ခါမှာတိမ်ငယ်သွားလဲဆိုရင်ဘာဘုံမှမရှိတဲ့ကိုကဘုံအတရပြည့်စုံတဲ့ဘုရားရှိခိုးရောက်ရင်ကျွန်တော်အားလုံးတည်နေပါတယ်ဒါဆိုသူဘုရားရှိခိုးဘုရားမျက်နှာကိုကြည့်ရအောင်လေဖခင်ကတိမ်မျက်နှာကိုကြည့်ချင်တာအခုတော့ကောင်းမှုနေရင်ဘုရားပြောလားဘုရားကအာနာရှိမှာအာမင်ဖခင်ရှိကိုဝင်လာတဲ့ဖခင်ခေါ်ခြင်းခံရတဲ့လူတွေဟာဖခင်ရှိမှာတိမ်ငြိမ်စိတ်မရှိဘဲနဲ့ဖခင်နဲ့ပွင့်ပွင့်လင်းလင်းဖက်လဲတကင်းနေစေခြင်း။ဒါကြောင့်ဗာပေးနေရတယ်။ဖခင်ရဲ့ဘုံကိုပေးတယ်ဖခင်ရဲ့အသက်ကိုပေးတယ်ဖခင်ရဲ့ပါရမီကိုပေးတယ်ရွှေငွေကြောက်ကောင်းကိုပေးနေတယ်အာမင်ခရစ်တော်ခေါ်လာတဲ့သူကြီးကဘာမှလည်းမပြောရုပ်ကလည်းဆွဲလိုက်ပြီးဒီလည်းပြူထားချင်းလားမဖြစ်ဘူးခရစ်တော်ကသူ့ရောက်သူ့အဖေရဲ့ရှေ့ကိုတင့်ကိုခေါ်သွားတဲ့အခါမှာရွှေငွေကြောက်ကောင်းနဲ့လာပါစေခြင်းဖခင်ရဲ့ဘုန်းတော်ကိုခံနိုင်တဲ့အရှိတူပါရမီကိုဖြည့်ပေးထားခြင်းအာမင်ဖခင်ကိုငါအနေထားတိုင်းငါဆက်ဆံလို့ရပါတယ်ကွာလို့ထင်တဲ့လူတွေဟာဖခင်နဲ့တွေ့ရနေကြရင်နောက်ဆုံးသွားနင့်ထုတ်စားဘူးဒီမဲ့မောင်မိုက်ရက်ဆိုတယ်ဖခင်တင့်ကိုနင့်ထုတ်တာမဟုတ်ဘူးတင့်ဟာလည်းရှက်ပြီးထွက်သွားတာအာမင်ကိုကိုရှက်ပြီးထွက်သွားတာအမောင်လေးရတော့ဒီကိုအမြင်လေးနဲ့ကျောဆူရလေအမေတို့မောင်မအရက်ဆိုတာဖခင်ကကိုယ့်ကိုနေထုတ်ရှာတော့မလို့ဘူးအာလေကိုယ့်ကိုရှက်ပြီးထွက်သွားမဲ့လူကြီးတွေနမူနာရှိတယ်ဒါမှမဟုတ်ပါဘာလို့ဖခင်တုံးရဲ့ညောင်းတုံးဒီမှာငါဆင်းလာမယ်ဖခင်ဆင်းလာလားဖခင်ဆင်းလာသူတို့ထင်လားဖခင်ကတော့ငါတို့ကိုငါတို့လူပဲလားလို့ဆင်းမှာလူလူချင်းတွေ့တယ်လို့ပဲဟုတ်လားလူနဲ့လူတွေ့တော့ဘာလို့လဲ
ဘာမလို့လဲလူနဲ့လူပြုတော့ဘာမလို့တို့ထင်တော့လို့ဘုရားစင်လာတာဆရာကဘာလဲစင်လာတယ်ဘုံနဲ့စင်လာတော့ဘုံနဲ့စင်လာတော့ဘုရားနာဆုံးကားလေအလင်းဖြစ်တဲ့ဘုရားနာကိုတို့တိုးဝင်သလားအမောင်ဘက်ကိုတို့ဆုတ်သွားလားအမောင်ဘက်ကိုဆုတ်သွားဘုရားနေတော့ကြလို့လားလူဘုဖျားကနေထုတ်ရှာတော့မလို့ဖျားဘုံကိုမခံနိုင်တဲ့သူကသူ့အတူတော့ဆက်သွားမယ်အာမင်အထံတော်ကိုချက်ကပ်ဖို့ဘုရားခင်တင့်ကိုရဲရဲစွာတိုးဝင်ပါဆိုတာအသွေးတော်နဲ့လည်းနန်းခင်းထားပြီးတော့မကောက်ဘူးတင့်ထဲမှာဘုံကိုပါရှိနေတယ်အဲ့ဒီဘုံကိုရှိမှပဲဖျားရှိကိုတင့်တိုးဝင်တဲ့အခါတိမ်ရဲ့စိတ်ရှိရှက်ကြောက်ခြင်းရှိအဲ့တော့သာဝရကာလမှာမောင်မတ်အရာအံ့သွားခဲ့ကြရတဲ့ရက်စလာတမင်တကာသူ့ကိုချားစရာတော့မလိုဘူးဖခင်အတန်ကိုချားရတဲ့မချားချင်တဲ့လူကတော့ဖြစ်ပါလိမ့်မယ်ဖခင်ဘုံကိုမြင်တာနဲ့မမြင်မြင်ခြင်းတဲ့လူကတော့ဆုသွားလိမ့်မယ်အာမင်ဖခင်ရောက်ရှိသွားဖခင်ရောက်ရှိလာတာနဲ့ဖခင်နဲ့မတည့်တဲ့အရာတွေကအလိုလိုတော့ဆုသွားလိမ့်မယ်အလင်းရောက်လာတာနဲ့အမောင်နဲ့ခြေနဲ့တဲ့သူဟာအမောင်ဖဲကိုပြောက်ပြီးလို့တိုးဝင်သွားလို့ဒီဒါကြောင့်ဒီကမတို့ကျွန်တော်တက်တာဒီနေ့ပြင်ဆင်ခံရတဲ့အချိန်ဖြစ်တယ်ပြင်ဆင်ခံရအရှိအတွေ့ပါရမီဖရာရဲ့ကုတ်တက်တိကိုယ့်ကိုဖရာကိုယ်တက်စီနေလေဆိုတာတတို့တမိအနေနဲ့ပြောရင်အတ္တရိသင့်တယ်လည်းရှိတော့တတို့ဒီဖြစ်ဖို့ဘုဒ္ဓနဲ့လိုက်ဖက်ဖို့တတို့သာခရစ်တော်နဲ့လိုက်ဖက်တဲ့လူတို့မျိုးဖြစ်ဖို့ရွှေမြေကြောက်ကောင်းတဲ့အစဉ်စားဆင်ပြီးနေတယ်။ဒီနေ့ရှုတော့ပြောရင်တော့ဖယားခင်ရှေ့မှာတည်နေကျွန်တော်ဒီခံရက်နိုင်တော်သူဖြစ်ဖို့ကိုယ့်ကိုဝိစိတ်ထုတ်ချက်ပြီးလာဖယားတက်ကိုဖြစ်ပြီးအာမင်ဖယားတက်ကိုယ့်ထဲမှာအလုံးလုံးလာရင်ကိုယ့်ရဲ့ဇာတိနဲ့ဆန်တဲ့အရာတွေဟာနာကျင်တာရှိလာတယ်ကျိုးပဲ့တာရှိလာတယ်တည်ဆုံးသွားတာရှိအဲ့ဒီအရာမင်္ဂလာဖြစ်တယ်ဇာတိနဲ့ပတ်သက်တဲ့အရာနာကျင်သွားတယ်ဆိုရင်အဲ့ဒါမင်္ဂလာဘာကြောင့်လဲဝိညာဉ်အရာဟာကိုယ်တက်တာထဲမှာနေရာရတာချင်းဖြစ်တယ်တိုးတက်တာချင်းဖြစ်တယ်ဒါကြောင့်ဒီအစင်ချင်းတစ်စင်ချင်းဟာဖြည်းဖြည်းချင်းဖြစ်အစင်ထိုးတဲ့တဲ့ပြန်ခုစားရတဲ့နောက်စင်ထိုးတဲ့တဲ့ကျန်ကူစားတဖြည်းဖြည်းကျွန်တော်တို့ဟာပါရမီရင့်တန်ပြီးဖရားနဲ့မျက်နှာချင်းဆိုင်နိုင်တဲ့ကြီးရင်ချင်းရောက်ဖို့ဒီနေ့ခရစ်တော်ပြောဖရားကကျွန်တော်တို့ကိုကြောင်းနေပြီအဲ့တော့မင်းကြီးစီတဲ့ရှေ့ဆောင်ပြီးဝင်သွားတယ်ရှေ့ဆောင်ပြီးဝင်သွားတဲ့ဒီနောက်ကိုအခုလိုက်ဖို့ကျွန်တော်တို့ရဲ့အချိန်တိုင်းဖြစ်တယ်အာမင်အာမင်ဒီနေ့ကျွန်တော်ဆယ်လေးရှင်တော့ငါတို့မှာပါပါစေ။ဒီဘက်ကတော့တုတ်ဆိုင်မနေပဲဖြစ်နေမနေပဲနဲ့ဝိညာဉ်တော်ကိုဆောင်ခြင်းကိုချက်ချင်းတုတ်ပြန်ပါစေ။အာမင်။ Okay. အမျိုးသားရတဲ့အချင်းတို့အချင်းတို့